ท่อเนี่ยมันอยู่สู่ได้จองท่อปะเจนนะถ้าจองลูกดองๆเนี่ยกองๆเนี่ยมีสุฮล่ะอ๋ออันนี้สอบด้วยก็อะเป็ดด้วยปอกชาบีชอกละได้เบงกะลีฤดูโกเจนนาที่ชอกเปียวสอบบ่อเอาลูกดูลูกเบงกะลีฤดูโกไว้กะตั้งฉิชอกไปแก่ล่ะเมนูอภเฝอฤดูเวกว่ามัดตาอ๋อนอกถ้าเยอะเสียฤดูก็อะญาจีเตียบีเหมะดะบวชกะบาตาเตียสิมาสุบีตะโจโจอ๋อมะดอฤดูฤดูเลิกแก่ล่ะเลยกะดูฤดูเลยเมนูอภเฝอฤดูเวลี အခုမှပူပူနွေးနွေးတွေ့တာပြင်မနာမင်းဝန်တောင်ပေါ်ကဖျားဆင်းတူတော်တွေလက်လိန်ချိုးလို့ချိုးမဟုတ်တဲ့ပုံတွေထုလို့ထုအဲ့ဒီခေတ်ကလူတစုကောင်းမှုတွေပြုလုပ်ထားပုံအဲ့ဒါကောင်းမှုခေါ်ပြီးဘာသာချင်းညို့သူဘာသာဆောင်းလျှောက်သူလို့သတ်မှတ်ရမှာလားပြောကြစမ်းပါကဲနှစ်ထောင်ခွန်ရွှေဝါရောင်အရေးခင်းတွေးချင်းချင်းနီအောင်တန်ဃာတွေကိုတတ်ခဲ့တာပြည်သူတွေအသိမှုဘာသာကိုချင်းညို့တဲ့အမျိုးကို